မင်္ဂလာပါရှင်။ကန္ဓဝတီထိုင်းသတင်းဌာနရဲ့ဇူလိုင်လ16ရက်အင်္ဂါနေ့ရုပ်သံသတင်းအစီအစဉ်ကိုပြန်လည်စတင်နေပါပြီ။ဒီကနေ့မှာတော့သတင်းတွေထဲကလိုင်ကိုမှာအဝေးပြေးရင်လိုင်းတွေပြန်လည်ပြေးဆွဲနေပြီလို့သိရပါဗျ။ပရူဆိုမြို့နယ်အတွင်းကဆစ်ရှောင်းစခန်းတွေမှာလက်သားအရွယ်ကလေးတွေပါဝင်လူကြီးတွေမှာပါအရေးပြားအနာဖြစ်ပွားနေပါဗျ။ပရူဆိုမြို့နယ်ကကြေးရွာတရွာမှာစာတင်ဆောင်ဆွေးမြေ့လာတာကြောင့်ကျောင်းဆောင်တက်လို့အနေရလို့သိရပါတယ်။ဆားရဒေတာတွင်တည်င်းတွေကိုတင်ဆက်ပေးသွားမှာပါ။ရန်ကုန်လိုင်ကော်ကိုပြေးဆွဲတဲ့အဝေးပြေးရင်လိုင်းတွေပြည်လဲပြေးဆွဲနေပြီလို့ရင်လိုင်းပြေးဆွဲသူတွေစီကနေသိရပါတယ်။မြို့ဆက်တက်ရင်လိုင်းဟာဒီကနေ့ဇူလိုင်လ16ရက်နေ့မှာစတင်ပြီးရန်ကုန်တောင်ကြီးအဲ့ဒီကနေတဆင့်တောင်ကြီးလိုင်ကော်ကိုနှစ်ဆင့်ပြေးဆွဲသွားမှာဖြစ်တယ်လို့ဆိုပါတယ်။တခြားရေလိုင်းကားတွေပြေးဆွဲခြင်းရှိမရှိကိုတော့ကန္ဓရဝတီထိုင်းအနေနဲ့ဆက်သွယ်မေးမြန်းနေဆဲဖြစ်ပါတယ်။ခရီးသည်တဦးအတွက်ကားခတ် 9,000 ခွဲချက်သတ်မှတ်ထားပါတယ်။လိုင်ကုန်မြို့မှာတစ်လီလုံးစစ်စီရေးနောက်ပိုင်းမြို့အသီးသီးကိုပြေးဆွဲတဲ့ရေလိုင်းအလုံးရက်သက်သွားခဲ့ပါတယ်။မေလနောက်ပိုင်းမှာသာလိုင်ကုန်မြို့တွေကိုကားငယ်တွေပြည်လဲပြေးဆွဲခဲ့ပေမဲ့ရေလိုင်းကားကြီးတွေကတော့လက်ရှိအချိန်ထိပြေးဆွဲတာမျိုးမရှိသေးပါဘူး။လက်ရှိလိုင်ကော်မျိုးရဲ့ဆဲပုံမှာ၄ပုံလောက်ကိုစစ်ကောင်စီကနေမြင်ရှင်းလင်းရင်းပြုလုပ်နေပြီးလူထုတွေပြလဲနေထိုင်နိုင်ကြောင်းကြေညာထားပါတယ်။လိုင်ကော်မျိုးပြည်ရဲ့နေရာတချို့တွေမှာတော့နှစ်ဖက်ပစ်ခတ်တံတွေကြားနေရဆဲဖြစ်တယ်လို့လိုင်ကော်ဒေသခံတွေစီကနေသိရပါတယ်။ဂရင်းကြီးပြည်ပရူဆိုမြို့နယ်အတွင်းကစစ်ဘေးရှောင်စခန်းတွေမှာလက်သားအရွယ်ကလေးတွေအပါအဝင်လူကြီးတွေမှာပါအရေးပြားအနာဖြစ်ပွားနေတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်တောတောင်တွေကြားအနေကြလာတာနဲ့အများကျန်းမာရေးဆောင်ရှောက်မှုပုံမှုလိုအပ်လာပြီးလက်ရှိမှာအရေးပြားအနာအပြင်ယာတီတောက်ကွေးလည်းအဖြစ်များနေတယ်လို့ဆိုပါတယ်အခုမိုးယာတီကာလအတွင်းမော့ခရော့ရှေစစ်ဘေးရှောင်စခန်းမှာနှစ်ပတ်တကြိမ်ကျန်းမာရေးအဖွဲ့လာရောက်ကူတာမှုရှိပေမဲ့အရေးပြားအနာအတွက်လောလောတဲ့စေဝါမရရှိဘူးလို့သိရပါဗျ။လက်ရှိမှာကလေးငယ်တွေအရေးပြားအနာဖြစ်ပွားတာလာနဲ့ချီကြမြင့်နေပေမဲ့ပျောက်ကင်းမှုမရှိသလိုသူကိုရေသက်ရှင်ရင်းလဲအားနေနေကြတယ်လို့ဆိုပါတယ်။မော့ခရော့ရှေတဖူဒီကူစစ်ရှောင်းစခန်းမှာ HA80 ကျော်ရှိပြီးလူဦးရေ300ကျော်ရှိတဲ့အနေနဲ့ငှက်ဖြာယောဂါဖြစ်ပွားသူ4ဦးရှိတယ်လို့သိရပါဗျ။ပရူဆိုမြို့နယ်မှာရှိတဲ့ရောင်ချီဦးစစ်ဘေးရှောင်စခန်းတစ်ခုမှာလည်းကလေးငယ်တွေဟာအရေးပြားရာရင်မှုတွေဖြစ်ပွားနေတာလက်ရှိအချိန်ထိနှစ်လကျော်ရှိပြီဖြစ်တယ်လို့သိရပါဗျ။ကလေးငယ်တွေကိုခံအားနေတာတွေကြောင့်အရေးပြားရာရင်မှုဖြစ်တဲ့အခါအရေးကြီးမှုတွေထွက်တာ၊နာစီတာ၊ချောင်းဆိုးတာ၊ကိုပူတာတွေပါဖြစ်တယ်လို့ဆိုပါတယ်။ကိုထူကိုထဆေးခန်းတစ်ခုကနေပါရာစီတမောနာစီချောင်းဆိုးပျောက်ဆေးတွေနဲ့တာကုသနေရတယ်လို့သိရပါတယ်။စတင်ဖြစ်ပေါ်တဲ့အချိန်မှာဆေးဝါးမရှိလို့ကုသမှုခက်ခဲတာတွေ၊ကူးစက်မှုနှုံမြင်တာတွေကြောင့်ကလေးတွေကိုကြောင်းမသွန်းခံရဘူးလို့ကျောင်းသားမိဘတူဦးကပြောပါတယ်။ရောင်ချီဦးစစ်ဆောင်စခန်းမှာတော့လူဦးရေ400ကျော်ရှိက H100ကျော်စုပေါင်းနေထိုင်ကြတယ်လို့သိရပါတယ်။မင်္ဂလာပါရှင်။ Greeny ပြည်သူပြည်သားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာချင်းကွချမ်းသာခြင်းနဲ့အတူလူအင်ဆန္ဒတွေပြေဝကြပါစေလို့ KTFN ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။ KTFN ကနေနားဆင်ရမယ့်အစီအစဉ်တွေကတော့တတိယတွေကမယ်ဆဲမြို့နယ်ကဆစ်ရှောင်းတပေါင်းကြီးပါအတွက်အဝတ်စားနဲ့မိုးကအကူအညီတွေလိုအပ်နေပါတယ်။စားတဲ့တတိယတွေပါဝင် Greeny ဒေတာမှနောက်ဆုံးရတဲ့တတိယဒေတာတွင်တတိယတွေနဲ့ဂရင်းနီဒေတာအတွေ့အကြုံတွေကိုလည်းနားဆင်ရမှာဖြစ်ပါတယ်။ဂရင်းနီပြည်ပရူဆိုမြို့နယ်အနောက်ဖက်ချမ်းဟိုယာကျေးရွာအုပ်စုအတွင်ကမူလတန်းလိုစာတင်ကျောင်းရဲ့ကျောင်းအမိုးနဲ့စာတင်ဆောင်တွေလိုအပ်နေတယ်လို့ကျောင်းသားဝခန်တူကပြောပါတယ်။ပြီးခဲ့တဲ့မေလဆန်တော့ကလေပြင်းမုန်တိုင်းကြာရောက်မှုကြောင့်အသစ်တိုးချက်ထားတဲ့ကျောင်းဆောင်နဲ့ကျောင်းဆောင်အမိုးတွေပြက်စီးသွားခဲ့ပြီးပြစီသွားတဲ့ကျောင်းဆောင်အမိုးနီယာမှာမိုးကတွေကိုအစားထိုးအသုံးပြုထားရတာပါအရင်စာသင်နှစ်တွေမှာကျောင်းသူကျောင်းသားတွေကိုနေအိမ်အလွတ်တွေမှာစာသင်ကြားခဲ့ပေမဲ့ဒီနှစ်မှာတော့
ဆစ်ဆောင်ဦးရေများလာပြီးနေအိမ်အလို့မရှိတော့တာကြောင့်ကျောင်းဆောင်အဟောင်းမှာပြန်တင်ကြားနေရတယ်လို့သိရပါတယ်။စာတင်ကျောင်းဆောင်လိုအပ်ချက်နဲ့ပတ်သက်ပြီးလိုအပ်တဲ့အချက်အလက်တွေကိုဂရင်းနီပြည်ကျန်းကာလအုပ်ချုပ်ရေးကောင်စီ IEC ကိုတင်ပြထားပေမဲ့တစုံတရာအကြောင်းပြန်လာမရှိသေးဘူးလို့ကျောင်းသားဝန်ခံကဆိုပါတယ်။အဲ့ဒီစာတင်ကျောင်းမှာ KG တန်းကနေ Grade 6အတန်းထိဖြစ်ပါတယ်။ကျောင်းသူကျောင်းသား88ဦးကိုဆရာဆရာမ9ဦးနဲ့တင်ကြားပေးနေပြီးဒေသခံတွေနဲ့လာရောက်ဆစ်ဆောင်ကြတဲ့ကျောင်းသူကျောင်းသားတွေစုပေါင်းတက်ရောက်နေကြတာဖြစ်ပါတယ်။စာတင်ကျောင်းဆောင်လိုအပ်ချက်တွေအပြင်မိုးကစာရေးခုကျောင်းသုံးဖက်ဆောင်အုပ်တွေလိုအပ်နေတယ်လို့သိရပါတယ်။ကန္ဓာဝတီထိုင်းရုပ်တန်တဲ့အစီအစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးနဲ့ဂရင်းနီပြည်သူပြည်သားများအားလုံးဘင်းကင်းလုံးချုပ်ကြပါစေရှင်ကျမမုံညာမှာပါ